နေဒီနေ့ပွဲလေးစဉ်းစားဖြစ်ပုံလေးကိုချက်ပြပါကြအောင်လေဟုတ်ဟိုကျွန်တော်နာမည်ကတော့ကိုအောင်စောထွန်းပါဟိုဒီပွဲစီစဉ်ပြတဲ့အကြောင်းကတော့ပုံမျိုးနေရလူတွေပွဲကောင်းကောင်းလေးကြည့်နေကြတာရေဖရပွဲတော်ကြီးစီကားနေကြတာနဲ့ဟိုငငယ်ချင်းတွေစုပေါင်းပြီးတော့လုပ်ဖြစ်တာပါဟုတ်ဒီလိုလုပ်ပွဲတွေကဒီလိုမှအခုမကျင်းပတော့ဖြစ်တာကြာပြီလေဟုတ်အခုမှပြန်လဲကျင်းပတော့ဘာလို့ခက်ခဲနေမျိုးရှိနေတာဟုတ်အခက်ခရတော့တော်တော်လေးရှိပါတယ်ငွေချင်းတွေစုလို့တာတော့အကုန်လုံးတတိုင်းမင်းမင်းနဲ့တစ်ခါမှလည်းမလုပ်ဘူးတော့ဟိုပါတော့ကိုသားနေဆင်းရိုင်းတို့ဟိုအရာယူတိုင်းရွေးဖွဲ့ချုပ်ဥက္ကဋ္ဌကိုညဉ့်ညံ့ကိုတို့အခုညီအများကြီးတောင်းပြီးတော့လုပ်ရပါတယ်နောက်နေ့တော့ဘယ်လိုလဲနောက်နေ့တရားတော့ဒီထက်ပူကောင်းအောင်တော့စိတ်ကူးထားတာပါပဲဒီထက်ပူပြီးပွဲတွေလည်းပူပြီးညိုင်းလောင်းပေးတတ်တွေလည်းကောင်းကောင်းလေးကြည့်အောင်တော့စိတ်ကူးထားပါတယ်ကိုလုံးချောအနေနဲ့ဗောနော်ဒီဇလုံးဘွဲမှာလာရောက်ပြီးတိုင်လို့ဖြစ်ပုံလို့ပြောပါပြောင်းခင်ဗျာ။အဲကျွန်တော်ကဒီဇလုံးမှာတိုင်လာလို့ပုံကပြည်ကျော်ဆရာဆွန်ကြီးဖြစ်ပါလေ။နောက်ပြီးတော့ဒီမြန်မာနိုင်ငံရွေးရလို့ဖွဲ့ချုပ်ဆရာအောင်ဒီတော့နေပြီးတော့ကျွန်တော်ကိုအရာတိုင်လာလည်းဖြစ်တယ်။ကိုယ့်အနေနဲ့ပြီးတော့ဒီဇလုံးပြည်တော်ကြီးမှာမင်းတိုင်ဝါလုပ်ပြီးပါတဲ့ကျွန်တော်ပြောလို့ကျော်နဲ့ဆရာစုဘုံကျော်နဲ့ဗောနော်တိုင်ခွဲကျောင်းလွတ်တယ်။တိုင်ခွဲလို့ကျွန်တော်ကဒီငိုင်းနေကြတော့ရောက်လာတယ်ဗောနော်ဆရာသူကြတော့ခုနှစ်နေမှာရောက်ကျွန်တော်အဖွဲ့ကြီးကတိုင်ဖွဲ့ကြီးကတော့သူ၁၀နှစ်လာကြတယ်ကျွန်တော်တော့အရင်ကလူကတော့နော်ဟုတ်ကဲ့ဟိုတိုင်လို့လာတယ်ဟိုဘွယ်ပေါင်းဗောနော်ဘယ်နဲ့ဘွယ်လောက်ချွေးအဲ့ဒီမှာခက်ခဲတွေကဘယ်လိုမျိုးတွေရှိလဲဗောဟိုကစားသမားတွေဘွားနဲ့ဒီတိုင်လို့ဘွားမှာဘယ်လိုခက်ခဲတွေဘွားချက်တွေရှိလဲဗောလားရှင်းပြပေးပါဦးတိုင်လို့လာကျွန်တော်ဥပဒေဆိုရန်ကုန်မြို့မှာနှစ်ဘွယ်လောက်ကျော်လာတယ်ဒီအဲ့မှာကမနေ့ကညဖမ်းနေပါတော့တုံးလေးပွဲတော့ဖမ်းနေပါတော့ဟုတ်ကဲ့အခက်ပေါ်ဒီဘက်ကအခက်ခဲကြတော့ဒီမှာအခက်ခဲမရှိဘူးကျောင်းရန်ကုန်မှာတိုင်လို့တဲ့ခါကျတော့ပူထူလာခဲ့တဲ့ချိန်တုန်းကတမျိုးပါတော့ဟိုတိုင်ပြန်လို့တဲ့ခါကျတော့ဒီများတကာတွေကဟိုတော့အတင်အားနဲ့အင်းနဲ့ဝင်တော့မဲ့အခါကျလို့ရှိရင်ကျွန်တော်ကဘယ်လိုဆိုတော့တားတာလည်းရှိတယ်ကျွန်တော်ကိုတားပြီးတော့ဒီမဖြုတ်တဲ့အချိန်မှာကျွန်တော်သတိမမူရတာပါတော့မလက်မဖြုတ်ရင်ကျွန်မသူထိုးတဲ့ခါလဲကြုံမှုတယ်အဲမကျွေးခါရပဲကျွန်တော်လက်ကာဟာတယ်ကာဟာမှာနောက်မှတိုင်ပဲဒီလွတ်တဲ့တိုင်ရပါတော့ပြမလို့သူ့ကိုဘူးပြရရပါတော့ဟုတ်ကဲ့ပါကိုကိုလေးနောက်ဆုံးနေနေပြီတော့ဒီ ARV တိုင်းပတ်မှာပေါ့နော်ဒီလက်ဝဲပွဲတွေအရင်ကတော့တိတ်မရှိတော့ဘူးပေါ့ဒါပေမဲ့ခုမှတပွဲစားနှစ်ပွဲစားလေးပြန်ဖြစ်လာတဲ့ပေါ့အခုနေနဲ့ချက်လောက်30ပြောကိုလေး ARV တိုင်းသားဆိုတော့လေဟုတ်အဲကျွန်တော်ကကျောင်းဒီ ARV တိုင်းမှာလက်ဝဲမဖြစ်တာတော့ကြာပြီကကျောင်းတော်ကတော့ဒီဇလုံးပြန်ပြီးတော့ပြန်လို့ခင်းသရာတို့နောက်အိမ်မဲတို့ကျောင်းဝန်တို့အဘက်တို့မှာဖြစ်တယ်အခုဒီဇလုံးပြည်တော်ပြန်ဆိုရင်ဒါသူနှစ်တိုင်းတော့သူလှုပ်တဲ့နေ့လေလှုပ်တာပါနော်ကျွန်တော်လည်းဒီရန်ကုန်မြောက်ကင်းတိုင်းနယ်ပြည်နယ်တချွေရိတ်တို့ရှုကပတ်တို့မြောက်ကင်းကဒီဇလုံးပြည်တော်ဖျားလာခုနေလေကျွန်တော်လှုပ်ဝဲထိုးဘူးတာပဲဒါကြောင့်ခုနေခုပြန်ရောက်လာတော့ဒီဇလုံးပြည်တိုင်းပြန်ရောက်လာကျွန်တော်ရန်ဝန်သားပါဟုတ်ကဲ့ပါတော့ဘယ်ဝင်မှကြိုးစားကြည့်နေတော့မနော်ဟုတ်ပါဟိုဒီဇလုံးပြီးတော့ဘယ်မှာကျင်းပါလဲလောက်ပြွဲတော့လာရောက်ကြည့်ဖို့လဲဖိတ်ခေါ်ပေးလိုက်ပါဦးကိုဟုတ်ပြီတဲ့ဒီအခုဒီကျွန်တော်တို့ဒီ ARV တိုင်းရဲ့ဒီဇလုံးမောင်မီဇလုံးပြီးတော့ဖျားပွဲယူလာရောက်ပြီးတော့လောက်ပြွဲလာရောက်အပီပြီးတော့ဖျားပွဲလဲလာရောက်ကြပါလောက်ပြွဲလဲလာရောက်အပီကြပါလို့ကျွန်တော်ဖိတ်ခေါ်ပါတယ်ဒီနေ့ဒီပွဲလေးစီစဉ်တဲ့ဖြစ်ပုံလေးကိုချက်ပြလို့ရအောင်ဟုတ်ကိုရဲ့နာမည်ကတော့ကိုဘိုးကျော်သူပါအဲဟိုအားကစားဝါသနာပါတော့လက်ဝဲကိုလည်းဝါသနာပါတယ်ဇလုံးမျိုးနဲ့ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌလက်ဖြစ်တယ်အခုအဲ့ဒါဇလုံးမှာအစင်လာမရှိတဲ့လက်ဝဲပွဲကိုကောင်းအောင်လုပ်ပေးတာပေါ့ရည်ဝဲချက်ကတော့တငငချင်းနေစုပြီးတော့နှစ်တိုင်းနှစ်တိုင်းလက်ဝဲပွဲကဇလုံးသားတွေကြည့်ရတာမကောင်းအဲလက်ဝဲပွဲထွက်ရင်လည်းဒီရံမုံငွေကရှုံးနေဆိုတာအသိတယ်အဲ့တော့ဇလုံးသူဇလုံးသားတွေကောင်းကောင်းကြည့်နိုင်အောင်ဆိုပြီးတော့ကလပ်တွေကိုဖိတ်ပြီးတော့ကိုလုံးကျော်တို့ပူဇာနေစင်ရိုင်းနဲ့ဥစုဘူးကျော်တို့ချိန်ပြီးတော့လာဝိပွဲလေးကောင်းအောင်လုပ်ပေးတာဟုတ်ကဲ့ကိုဒီပွဲလေးမှာတွဲဆိုင်ကြီးတွေနဲ့ဗာဘယ်တောင်းပြတဲ့ဘယ်တွဲဆိုင်တွေပါမလဲနောက်ပြီးတော့ဟိုတခြားရောဗာပွဲတွေပါသေးတယ်ဗောဟုတ်တွဲဆိုင်အောင်းလန်လူပွဲပါတယ်နေအောင်းလန်လူပွဲပါတယ်နောက်တွဲဆိုင်အကြီးတွေနဲ့ကြတော့ဟိုဗာပွဲဇာမဏီသွေးတွေနဲ့နိုင်ဟိုဗာပွဲလူလည်းသုံးမှတ်လာကလာကခလေးတယောက်ကငါးကြီးတွဲဆိုင်ကြီးထဲတာပါတယ်လေးကြီးစိန်ကောဝဲတွေရောငါးကြီးစိန်ကောဝဲတွေရောထည့်တာပဲပါအလုံးမောင်းကိုစုစုပေါင်းလုပ်ွယ်ဘယ်နည်းချင်းမှမလာဘူးလက်ဝဲပွဲက၄ရက်ချင်းမှမဟုတ်၄ရက်ချင်းဟုတ်၄ရက်မှာဟိုဒီပ
ွဲအဲ့လိုကျင်းမှာဆိုအခက်ခဲတော့ဘာလည်းမရှိနိုင်အောင်လေဟုတ်အခက်ခဲတွေရတော့ရှိတာပေါ့ပွဲတစ်ခုကျင်းညာကျင်းမှာတော့ဒါပေမဲ့တငယ်ချင်းတွေအားလုံးကညီတူလက်တူညီတူညာတူလောက်ကြတဲ့အတွက်ပျော်ဖို့လည်းကောင်းတယ်ဝေးကြီးရှုံးတာမြတ်တာကိုအဓိကမဟုတ်ဘူးဒီပြိုင်ပွဲလေးကိုတူတူတဲတဲလေးဖြစ်သွားရင်ပဲပီတိဖြစ်တာဝါသနာပါတာဟုတ်ဟုတ်ဟုတ်နောက်နှစ်တွေမှာရောကိုဒီလိုပွဲလောက်ရတယ်မသိဘူးလို့စီစဉ်တာမျိုးရှိတယ်နောက်နှစ်ကျရင်တော့ရမုံငွေပေါ်ကြည့်ပြီးတော့ကျွန်တော်တို့ကဟိုပါစပွန်ဆာမှမရှိဘူးတငယ်ချင်းတွေစုပြီးလုပ်တဲ့အတွက်နောက်နှစ်ကျရင်လည်းဒါတဲ့ကောင်းတော့လုပ်ဖို့စီစဉ်တာပါလားโอเคပါဘယ်ကြည့်ပါဗျာ